အားလုံးမင်္ဂလာပါကျွန်မကတော့ဒီနေ့ပေါ့နော်ဒီ paper ရေးနေတဲ့သူတွေဒီလိုမျိုးpaper ရေးနေတဲ့သူတွေ reference section တက်တဲ့အခါမှာ auto generate ဘယ်လိုလုပ်ရမလဲ thesis ရေးနေတဲ့သူတွေဒီ reference section ဘိုင်းကို handle လုပ်တဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းလေးကိုပြပြပြီးတော့မှာပဲဖြစ်ပါတယ်အဓိကအနေနဲ့ကတော့ကျွန်မကဒီ Mendeley ဆိုရဲဒီ desktop ဆိုရဲဒီ reference paper တွေကို handle လုပ်တဲ့ software ပေါ့ organize လုပ်တဲ့ software လို့လည်းပြောလို့ရတယ် reference section တွေကိုတက်ပေးနိုင်တဲ့ software လို့လည်းပြောလို့ရတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်မတော့ပြန်ပိတ်ပြီးတော့မှပြန်ဖွင့်မယ်ပေါ့အမှပထမဦးမြင်ရမှာတော့ကျွန်တော်တို့ဒီမှာ version ပေါ့နော်ဒီကဖွင့်လာတဲ့အခါမှာဘယ် version ကိုသုံးထားလဲဆိုတော့ပြောပြမယ်1.19.8 ပေါ့ဒီ version ကိုကျွန်မသုံးထားတယ်နည်းနည်းပေါ့ version ကိုနည်းနည်းပြန်နှိပ်ပြီးတော့သုံးထားတယ်နောက်ဆုံးလက်ရှိထွက်နေတဲ့ဟာကတော့သူကဒီ internet နဲ့ချိတ်တဲ့လက်ပိုင်းတွေလည်းပါတယ် synchronize လုပ်တဲ့အပိုင်းတွေလည်းပါတယ်ဒါပေမဲ့ဘာလေးနည်းနည်းအဆင်မပြေဖြစ်တယ်လဲဆိုတဲ့အခါကျတော့ဒီလိုမျိုးဟိုပေါ့နော်ဒီ find define မဟုတ်ပါ find define ဖွင့်လိုက်တယ်ပေါ့ find define ဖွင့်လိုက်တဲ့အခါမှာသူက file မပွင့်လာပဲနေဟိုအရန်ကြာနေတာမျိုးပေါ့ပြောကမှာဟုတ်ကဲ့ဒီလိုမျိုး file ဖွင့်နေတဲ့အချိန်မှာဒီလိုမျိုး tab တွေနှစ်ခုသုံးခုဒီလိုမှဖြစ်ပဲနဲ့ဒီ browser ကိုတန်းပွင့်လိုက်တယ်ပေါ့နော်အဲ့မှာဘာလုပ်ရလဲဆိုတော့ကျမတို့ဒီ Mendeley ရဲ့ account ထဲမှာ user login ဝင်ထားတယ် login ဝင်ထား user name နဲ့ password နဲ့ပြီးပြီးတော့ login ဝင်ထားတယ်ပေါ့နော်သူက synchronize လုပ်တဲ့အပိုင်းမှာအရင်ကြာတယ် browser တက်တဲ့အချိန်မှာ browser ကလည်းကြာတယ်ပေါ့နော်ဒါဆိုကျွန်မအဲ့ version 1.90.8 ကိုသုံးထားတယ်အကယ်၍ကို download လုပ်တဲ့အခါမှာလည်းနောက်ဆုံး version ကိုလည်းသုံးကြည့်ပေါ့အခုကျွန်မပြောတဲ့ version ကိုလည်းရှင်သုံးကြည့်ပေါ့ကိုအဆင်ပြေတဲ့ version နဲ့ပဲ73လို့ပဲအကြံပြုတယ်ပေါ့နော်ဘယ်ဟာတော့ကောင်းတယ်မကောင်းဘူးတော့မပြောလို့ဒါပေမဲ့ကျွန်မနဲ့ computer နဲ့အဆင်ပြေတဲ့ဟာ 1.19.8 ကနည်းနည်းအဆင်ပြေတာတွေ့တယ်ကျန်တဲ့လူတွေလည်းဒီဟာကို reference လုပ်တာဒီလိုမျိုး recommend လုပ်ထားတာတွေ့ရပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ကျမတို့ကဒီမှာ reference section ကိုဘယ်လိုရေးရမလဲဆိုတဲ့အကြောင်းပြောမယ်ပေါ့မှတ်ထားပါတော့ကျမတို့က paragraph တစ်ခု for example တစ်ခုပေါ့ bla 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 ရေးလိုက်ပြီးအခါကျတော့ inside citation ပေါ့ citation လုပ်မယ်ဆိုတော့ဒီမှာအဲ့လိုမျိုးလုပ်ဖို့အတွက်ကိုဘာအရင်ဆုံးလုပ်ပေးရတယ်ဆိုတော့ခုနက Mendeley Desktop ထဲမှာ install ဒီ Microsoft Word ရဲ့ plugin နဲ့နောက်တစ်ခုက web importer plugin အဲ့နှစ်ခုကိုကျွန်တော်တို့ကသွင်းပေးရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တစ်ခုခုမှထားပါတော့တစ်ခုခုရိုက်လိုက်မယ်ဆိုကျွန်တော်တို့ဒီမှာဆိုရင်တစ်ခုခုဟာပေါ့နော် sorry သူကဒီဟာကိုကျွန်တော်တို့ရွေးလိုက်တဲ့ဟာကိုသူကတက်ပေးလိုက်တယ်ပြီးတော့နောက်ဆုံးမှာကျွန်တော်တို့ကဘယ်သွားလဲဆိုတော့ reference ရတိုက်တယ်အောက်ကိုသွားတယ် okay reference ဆိုတဲ့အောက်မှာကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့ insert bibliography အဲ့ဆိုတော့ဒီမှာရှိဟာအကုန်လုံး auto generate လုပ်ပေးသွားတယ်ပေါ့နော်နောက်ထပ်တစ်ခုကျွန်တော်တို့ထပ်တက်မယ်နောက်စာရေးအများကြီး paragraph တွေရေးတယ်ပဲသဘောထားလိုက်ပေါ့အဲ့ဒါပြီးရင်နောက်ထပ်ဒီဟာကိုထပ်ပြီးတော့တက်ပြီးမယ်အဲ့ဒါသူက style ရွေးလို့ရတာရှိတယ်ကျွန်တော်တို့ဒီ computer သမားတွေအတွက်ကကြတော့ IEEE ပေါ့နော်တခြားဟို medical သမားတွေကတော့ဘာသုံးကြလဲမသိဘူးASA လားတခုခုချိကာကိုမင်းမျိုးဆိုင်တခုခုတော့ဖြစ်မှာပေါ့အဲ့ဒါတော့ကျွန်မသေချာတော့မသိဘူးကျွန်တော်တို့သုံးနေတဲ့ဒီ computer သမားတွေသုံးတဲ့ style ကိုပဲသုံးလိုက်မယ် insert bibliography အဲ့မှာကိုရှာခြင်းနဲ့ဒီ paper ရဲ့ title နဲ့ရှာလိုက်မယ်ပေါ့နော်သူကအထဲမှာရှိတဲ့ paper ရဲ့ title ကိုသူကဆွဲထုတ်ပြီးတော့အဲ့လိုပြပေးတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အတွက်သိပြီးတော့ဟိုအရင် file number တွေမှတ်စရာမလိုကိုလိုချင်တဲ့ဟာကိုဒီမှာ search button နဲ့ရှာလိုက်လို့ရတယ်ဥပမာထားပါတော့ကျွန်တော်ကတက်လိုက်တယ်ဆိုတော့သူက auto bibliography ပဲတက်ထားပြီးဒါပေမဲ့တစ်ခါလေကြလို့ရှိရင်ဒါ error တက်တဲ့အတွက်ပေါ့နော်reference ကိုတက် folder တစ်ခုကိုထဲမှာရေးပြီးတော့မှဒီဟိုပါဘောနော် document တစ်ခုထဲမှာရေးပြီးမှပြန်ပြီးတော့ copy ဟိုဘက်ထဲကိုရေးမယ့်ဟာတွေကိုကူထည့်ပေးဖို့ပေါ့နော်တစ်ခါလေးကြောက်လို့ရှိရင်ဒီနေရာတွေမှာနည်းနည်းပြင်ရဆင်ရတဲ့အပိုင်းတွေရှိအောင်2ဆိုဟိုဘက်မှာရအောင်3ဖြစ်ချင်တယ်ဖြစ်မှာပေါ့ဒါကြရင်အဲ့ဟာ error တက်တာရှိဖြစ်တဲ့အတွက်ကြောင့်သူ့ reference ကိုတက်ဒီလိုဒီ version မှာတော့ဟိုတက်လေး define နဲ့သိမ်းပြီးတော့ရေးပေးရင်တော့ပိုကောင်းမယ်တင်ဘာဖြစ်တယ်လဲဆိုတော့နောက်ထပ်ဒီလိုရေးထားပြီးတဲ့အချိန်မှာနောက်ထပ်တစ်ခါဖွင့်လို့ရှိရင်သူက1နေပြန်စတက်တယ်အဲ့လို error လေးတော့နည်းနည်းရှိရပေါ့ဒါပေမဲ့ free သုံးရတယ်ဆိုလက်နဲ့ရိုက်ထ
ထည့်စရာမလို open source ရတယ်ဆိုဒီတုံးရတဲ့လူတွေလည်းအရင်လက်မဝင်တော့ဘူး generate လုပ်လိုက်လို့ရှိရင်မြန်နဲ့ပဲဒီ reference section ကိုတက်လို့ပြီးတော့မှာဖြစ်တယ်ပေါ့နော်အားလုံးပဲဒီဟာကို Mendeley software ကိုလည်းဒီလိုမျိုးအဆင်ပြေပြေနဲ့အသုံးပြုနိုင်မယ်လို့ညွှန်လင့်ပါတယ်တတား